မင်္ဂလာပါရှင် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကကြိုဆိုပါတယ်ဒီကနေ့မြန်မာတက္ကသိုလ်1988ခုနှစ်ဝါကောင်လပြည့်ကျော်17ရက်နေ့ခရစ်နှစ်2016ခုနှစ်ဩဂုတ်လ29ရက်နေ့တနင်္လာနေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့ရန်ကုန်မြို့တော်စီမံသားရေးကော်မတီကနောက်ဖေးလမ်းကြားတွေကိုစီမံချက်နဲ့ရှင်းလင်းပြီးဖြစ်ပေမဲ့စီကံမဲ့အမှိုက်စွန့်ပစ်မှုတွေကိုထိရောက်စွာရေးယူသွားတော့မယ်တဲ့UNFCA ဥက္ကဋ္ဌဘိုးချုပ်ကြီးအင်ပန်လာဦးဆောင်တဲ့အဖွဲ22ရာစုပင်လုံညီလာခံကိုတက်ရောက်ဖို့အတွက်မြန်မာနိုင်ငံကိုထွက်ခွာလာတဲ့အကြောင်းကျောင်းနိုင်ငံတောင်ပိုင်းမှာခီးတဲ့တင်ဘတ်ကားတစ်စီးတိမ်းမှောက်ခဲ့ပြီးလူ10ဦးသေဆုံးက30ကျော်ဒဏ်ရာရရှိခဲ့တဲ့တဲ့င်းစားတဲ့တဲ့င်းနေနဲ့အတူတခြားထူးခြားတဲ့ပြည်ရင်းပြည်ပတဲ့င်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပြမအောင်ဆုံးအနေနဲ့ရန်ကုန်မြို့တော်စီမံသားရေးကော်မတီကနောက်ဖေးလမ်းကြားတွေကိုစီမံချက်နဲ့ရှင်းလင်းပြီးဖြစ်ပေမဲ့စီကံမဲ့အမှိုက်စွန့်ပစ်သူတွေရှိနေဆဲဖြစ်ပါတယ်။အဲ့ဒီလိုအမှိုက်စွန့်ပစ်မှုအမိုးဖီနဲ့အဝေတန်းတွေပြုလုပ်ရင်ဒဏ်ငွေ9000မှ5000ရထိနဲ့ထောင်ဒဏ်တစ်နှစ်အထိချမှတ်ပြီးရေးယူသွားမယ်လို့စီမံသားရေးကော်မတီကထုတ်ပြန်ထားပါတယ်။အစိုးရတင်တက်လာပြီးနောက်ပိုင်းနောက်ဖေးလမ်းကြားမှာစွန့်ပစ်ထားတဲ့စီကံမဲ့အမှိုက်တွေကိုအပြောင်ရှင်းစနစ်နဲ့လိုက်လံရှင်းလင်းနေပြီးအဲ့ဒီလိုရှင်းလင်းမှုတွေလိုက်လံစစ်ဆေးနေတဲ့စီပင်သားရောက်ကော်မတီဝင်တွေရှိမှပဲတိုက်ခန်းတွေပေါ်ကစီကံမဲ့အမှိုက်စွန့်ပစ်မှုတွေပြုလုပ်နေကြတာဖြစ်ပါတယ်ရှင်။၂၁ရာစုပင်လုံညီလာခံဟာ1948ပင်လုံညီလာခံနဲ့နှိုင်းယှဉ်ရင်ခက်ခဲတွေအများကြီးရှိတယ်လို့သတင်းစာဆရာကြီးဖိုးတောက်ကြာကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတော်ဗျူလာဦးကသတင်းပေးပို့ထားပါတယ်ရှင်။ပြည်အောင်စွန့်ငင်းချဲညီလာခံ21ရာစုပင်လုံနဲ့1948ခုနှစ်ပင်လုံညီလာခံရီမန်းချက်နှစ်ခုခြားနာချက်တွေအနှစ်သာရတွေမတူညီတဲ့အပြင်21ရာစုပင်လုံညီလာခံမှာဆွေးနွေးရမယ့်အချက်တွေများပြားတဲ့အတွက်အခက်အခဲတွေအများကြီးရှိတယ်လို့သတင်းစာဆရာကြီးဖိုးတောက်ကြာကပြောလိုက်တာပါ1948ခုနှစ်ကလူလတ်ရေးရီမန်းချက်ဖြစ်တယ်ဒီကနေ့ရီမန်းချက်ဒီပြည်တွင်းငင်းချဲရေးတနင်္ဂနွေလုံးစီးလို့ညီအချာနာကျန်တဲ့ခုအချာနာကျန်တဲ့ခုရဲ့အနှစ်သာရကြည့်လို့ရှိရင်2008ဖွဲ့စည်းအုပ်ချုပ်ရေးအခြေကအမှုတည်နဲ့ဖွဲ့စည်းတဲ့အစိုးရကဆွေးနွေးရတဲ့ဆွေးနွေးပွဲတွေကလည်းပဲများပြားလာတဲ့အတွက်အခက်အခဲတွေကတော့1948ခုပြင်လုံးတဲ့အမြောက်အများရှိတယ21ရာစုပင်လုံညီလာခံကိုပြည်내တိုင်းဒေသကြီးအသီးသီးမှကျူဆူထောက်ခံပွဲတွေကျင်းပပြီးလုပ်ခဲ့ကြသလိုဩဂုတ်လ28ရက်နေ့ကရန်ကုန်မြို့မဟာဗန်နူလာပန်းချံမှာလေပင်လုံညီလာခံကိုကျူဆူထောက်ခံပွဲကျင်းပခဲ့ပါတယ်။ဂျာဂိုင်နုံးပြို့ထင်တယ်ဥရော။ဘာဖြစ်လို့လဲဆိုတော့ဥရောအကုန်လုံးကခေအဆက်ဆက်ကအလုံးမရတဲ့ဟာကိုအဒီဒေါ်ဆန်းစုကြည်ကနေပြီးတော့အမေဒေါ်ဆန်းစုကြည်ကနေပြီးတော့โอ้ผู้ส่งพี่แล้วพอส่งพี่หลุดแต่ตัวจังมันอารมณ์อ่ะแหละดีหายี้โหรู้ก่อนกูต้องวายวนพี่แล้วปั่นโพดแต่จังผิดกูผิดอ่ะมาจากเห็นยับปายတွင်จင်းป่าတော့แม้21ยาสุเป็นลงญีลาคันเนี่ยปัดตะลุตีจ้าได้อภิถั่วปอละมันไม่หุบปูโลနိုင်ငံရေးလိလာသုံးသက်သူဦးစောမြင့်မောင်ကပြောပါတယ်ဘာမှတီတီကြက်ကြက်ဖြီထွက်လာနိုင်ပဲလို့မမျော်လင့်လို့မရဒါတဲ့တယ်ပြောမှာဘာဖြစ်လို့ဆိုတော့ခါကြတော့ဟိုသူတို့ကြေးပတ်မယ်လို့ဒါသတင်းပေါ့เนาะကြတော့တက်ရောက်လာတဲ့ပုံကူတွေကနေတယောက်ကို10တဖွဲ့ကို10မိနစ်စီခြေရမယ်အဲ10မိနစ်စီတက်ပြီးတော့စကားပြောကြမယ်ပြောပြီးလို့ရှိရင်ပြီးသွားမှာအဲဒီလောက်နေဘာမှဒါမှစွန့်နေချက်မဟုတ်ဘူးလေဘုသိန်းစိတ်အစိုးရလက်ထက်ကတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA ကိုတိုင်းဒေသနဲ့ကိုင်အဖွဲ့15အဖွဲ့နဲ့လက်မှတ်ရေးထိုးဖို့စီစဉ်ထားခဲ့ပေမဲ့အဖွဲ့9အဖွဲ့နဲ့လက်မှတ်ရေးထိုးခဲ့ပါတယ်လာမယ့်ဩဂုတ်လ31ရက်နေ့နေပြည်တော်မှာကျင်းပပြုလုပ်မယ့်ပြည်တော်စုငင်းချင်းညီလာခံ21ရာစုပင်လုံကိုအပြည့်ရလက်မှတ်မထိုးရသေးတဲ့ဒိုင်းနာလနဲ့ကိုင်အဖွဲ့အစည်းတို့တက်ရောက်ဖို့ရှိနေတာပါ။နိုင်ငံတော်အတိုင်းအမခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဦးဆောင်ကျင်းပမယ့်ပင်လုံညီလာခံကိုကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ဘန်ကီမွန်တက်ရောက်မှာဖြစ်သလိုလိလာသူတန်တမန်တွေနိုင်ငံတကာအဖွဲ့အစည်းတွေအရက်ဘတ်လူမှုအဖွဲ့အစည်းတွေအပါအဝင်လူပေါင်း2000နီးပါးတက်ရောက်ကြဖို့ရှိနေပါတယ်ရှင်။ညွတ်တော်တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFCA အနေနဲ့21ရာစုပင်လုံညီလာခံကိုတက်ရောက်ဖို့အတွက်ဥက္ကဋ္ဌဘိုးချုပ်ကြီးအင်မန်လာဦးဆောင်တဲ့ UNFCA ကိုယ်စားလှယ်အဖွဲ့ဟာ
ထိုင်းနိုင်ငံချင်းမာမျိုးကနေရန်ကုန်ပြည်ဝဆိုင်ရာလေဆိပ်ကိုဩဂုတ်လ29ရက်နေ့ဒီကနေ့မှာထွက်ခွာလာပြီဖြစ်တယ်လို့ UNFC ကသတင်းထုတ်ပြန်လိုက်ပါတယ်။ရန်ကုန်ပြည်ဝဆိုင်ရာလေဆိပ်ကတဆင့်21ရာစုပင်လုံညီလာခံချင်းပမဲ့နေပြည်တော်ကိုဆက်လက်ထွက်ခွာမှာဖြစ်ပါတယ်။ UNFC ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာဟာဩဂုတ်လ31ရက်နေ့မှာချင်းပမဲ့ညီလာခံဖွင့်ပွဲမှာအဖွင့်မင်းကွန်ပြောကြားမှာဖြစ်ပြီးကိုယ်စားလှယ်အဖွဲ့တွေအနေနဲ့ညီလာခံပြီးမြောက်တဲ့အထိပါဝင်တက်ရောက်သွားမယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။တက္ကသိုလ်ပညာရေးစနစ်ကိုဦးဆောင်ပေးကဏ္ဍတည့်ရအနေနဲ့လှုပ်ဆောင်ဖို့လိုအပ်နေပြီလို့ Liberal App Program MIT ဆရာမတို့ကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတော့ကေသွေကတင်ဆက်ပေးထားပါတယ်ရှင်။တက္ကသိုလ်ပညာရေးစနစ်မှာသက်ဆိုင်ရာဘာသာရပ်တွေလိုက်ရေသွေးစံညွန်စံညွန်ကိုတတ်မှတ်နိုင်ဖို့အတွက်အစစ်မြေပညာရေးစနစ်ကိုဦးစားပေးကဏ္ဍအနေနဲ့လှုပ်ဆောင်ဖို့လိုအပ်နေပါတယ်။ဒီလိုဦးစားပေးကဏ္ဍအနေနဲ့မလှုပ်ဆောင်မှာကလူငယ်တွေအနေနဲ့ပညာရေးမျိုးဆက်ပြတ်သွားတဲ့အထိဖြစ်နိုင်တယ်လို့Liberal Up Program MID ကဆီယာမတူဖြစ်သူဒေါ်မိုင်အီအောင်ကပြောဆိုလိုက်ပါတယ်။ဩဂုတ်လ29ရက်နေ့ကရန်ကုန်မြို့ Orchid Hotel မှာပြုလုပ်တဲ့လွတ်လပ်စွာရေးချယ်ခွင့်နဲ့ပညာရေးတကားပေါင်များဆွေးနွေးပွဲမှာမိုင်အီအောင်ကအခုလိုပြောဆိုခဲ့တာပါ။ဘာသာရပ်တိုင်းကလည်းတော့ချွေးချွေးနဲ့တူနေဖြစ်လာလို့ရလိုအပ်တယ်။အခုဆိုကျမတို့နော်ကျင်းလာတဲ့ခါမှာကြားရတယ်ဥပမာသမိုင်းဆိုပြီးမဲ့တိတ်တော့ရှိဘူးလို့ပဲပြောကြပါဆိုနော်ဆိုတော့ဒီလိုဖြစ်လာတော့သမိုင်းပညာရှင်တွေလိုအပ်တယ်နောက်ကသလို့ရှင်လိုအပ်တယ်သူခန်းကဏ္ဍတိုင်းမှာသူစတဲ့သူတွေလိုအပ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်လာတဲ့ပညာရေးစနစ်တစ်ခုကိုစံနှုန်းထားတဲ့ဒေတာသတ်မှတ်ပြီးတော့မှလိုအပ်ပါတော့ဖြစ်သိခြင်းနဲ့အဲ့ဒီခါကျတော့ကျမတို့ကအခုတော့ဟိုစာဘယ်လိုမျိုးဥပဒေသားတွေဖြစ်လာမလဲ new တွေတွေချက်လာမလဲဆိုတော့ကျွန်တော်မသိနေပဲခုနလိုမျိုးဟိုမြန်မာနိုင်ငံမှာကျွန်တော်တို့အရန်သုံးရတဲ့အရာတစ်ခုကတော့ prioritize လုပ်တာပေါ့နော်ဦးစားပေးတယ်လို့ပြောတဲ့အခါမှာကျွန်တော်တက်တဲ့သူပညာရေးကတော့ဦးစားပေးလောက်ကြသွားရင်တော့ generation တစ်ခုလုံးကအကုန်လုံးပြန်ဖြစ်ပြီးဒုက္ခအများကြီးရောက်မယ်ဆိုတဲ့အားကိုကျွန်တော်က highlight လုပ်ပြခြင်းဖြစ်ပါတယ်ပြီးခဲ့တဲ့တက်မတော်ဆိုရလက်ထက်1996ခုနှစ်နောက်ပိုင်းကလေးကပညာရေးစနစ်မှာကျောင်းသူကျောင်းသားတွေကိုစနစ်တကျဖျက်ဆီးခဲ့တာဖြစ်တဲ့အတွက်လက်ရှိအစိုးရအနေနဲ့ပညာရေးစနစ်ကိုပြုပြင်ပြောင်းလဲရမှာရေရှည်တည်တံ့ခိုင်မြဲတဲ့ပညာရေးစနစ်တစ်ခုဖြစ်လာစေဖို့မှန်ကန်တဲ့မူဝါဒတည်းရဲ့ချမှတ်နိုင်ဖို့လိုအပ်နေတာဖြစ်ပါတယ်။ပညာရေးမှာကျွန်တော်တို့ကျောင်းသူကျောင်းသားတွေဘုံဘဝစနစ်တကျဖျက်ဆီးခဲ့တယ်လို့ကျွန်တော်ပြောချင်တယ်။ဒါကတော့ကျွန်တော်တည့်ရပြောတာ။ဘုံဘဝဖျက်ဆီးခဲ့ရဆိုတာဘာလို့လဲ96နောက်ပိုင်းသူတစ်ဖက်ဘဝ66ဘဝ56မှာကျောင်းရှင်အောင်တောက်တော့ကျောင်းတက်ပြီးတော့အဲ့ဒီအချိန်မှာကျောင်းသားကြည့်ခဲ့တာဖြစ်ဖြစ်လာတယ်ဘဝ56နှစ်စကြောင်းနေပြီလေပြလိုက်ချိန်မှာကျွန်တော်ရေတော့အချိန်နဲ့ကြောင်းတက်သူတို့တိုင်တက်သူတိုင်နေမျိုးတော့ဆိုတော့ကျွန်တော်မရှိတော့တက်သူတို့အားလုံးကရေချမ်းပြီးပြချောင်းကြတဲ့ကောင်ရောက်သွားတယ်ရောက်သွားပြီးတော့အိမ်ညာမှာတော်ဝင်းညာမှာလည်းပြန်ကြည့်လိုက်လို့ရှိရင်ထိုင်းအီယူကဘာမဟုတ်တော့ကိုဒီနေ့ချိန်ကြီးတွေ့နေရဘာလို့မိတ်ခင်တွေဘာလို့လဲဆိုတော့ပုံတော့ဒီမှာတွေ့နေရဒီနေ့ချိန်ကိုဖြည့်ရှင်းမှမဖြစ်ဘူးဒါမှမဟုတ်ကျွန်တော်တို့ဘူးချိန်မှာကျွန်တော်တို့လုပ်ရင်ပြီးပါလေဘူးချိန်မှာအမှန်ကန်တဲ့ပညာရေးဘဝနဲ့ဆက်တဲ့ကိုပြောမယ်ကိုပြောရစေ sustainable development ပေါ့ရေရှည်တည်တဲ့ခံတဲ့ development ဖြစ်လာလို့ဆိုတာကျွန်တော်တို့အမှန်ကန်တဲ့ဘဝကိုကျူတော့ချမှတ်ဖို့ချမှတ်ဖို့လည်းကအားလုံးရဲ့ post on အနေနဲ့အားလုံးဥပဒေရရှိလွတ်လပ်စွာရေးချယ်ခွင့်နဲ့ပညာရေးတကားပေါင်များဆွေးနွေးပွဲကိုဦးမင်းစင်ဦးမျိုးမင်းသူဒေါ်မိုင်အေးအောင်အပါအဝင်ဒေါက်တာသန်းလွင်ဦးတို့ကဦးဆောင်ဆွေးနွေးခဲ့တာဖြစ်ပြီးတက်ရောက်လာတဲ့ကျောင်းသူကျောင်းသားတွေကလည်းအပြန်အလှန်ဆွေးနွေးမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်ရှင်ရင်စီကန်လန်စီကန်ချိုးပေါက်တဲ့ရင်တွေကိုစက်တင်ဘာတရနေ့ကစပြီးထိထိရောက်ရောက်ရေးယူသွားတော့မယ်လို့ရန်ကုန်တိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့အတွင်းရေးမှုဒေါက်တာမောင်အောင်ကပြောဆိုလိုက်ပါတယ်ဒီလိုရေးယူရမှာလမ်းပြောင်းမြန်မောင်းခြင်းစီကန်မှန်မောင်းခြင်းတွေအပြင်ရင်စီကန်လန်စီကန်ချိုးပေါက်မှုတွေပါဝင်တာဖြစ်ပါတယ်ဒီလိုရေးယူဆောင်ရွက်တာဟာကြီးကြပ်ကွက်ကဲမှုအာဏာပိုင်ရဲ့ပထမအဆုံးရေးယူဆောင်ရွက်မှုဖြစ်ပြီးတခြားရင်ကြောပိတ်ဆို့မှုတွေဖြစ်စေတဲ့စီကံမဲ့ရင်မောင်းနေခြင်းနဲ့စီကံမဲ့ရင်ရက်တန်တာတွေကိုလည်းထိရောက်စွာရေးယူတော့မှာဖြစ်ပါတယ်ရှင်။ပြည်တော်စုငញ្ញန်ရေးညီလာခံ21ရာစုပင်လုံးမှာမျိုးသမီးတွေပါဝင်ခွင့်နှဲပါနေတယ်လို့ငញ្ញန်ရေးအတွက်ကြားမတန်းတူရေးမဟာမိတ်ဖွဲ့ AGIPP ရဲ့စီစဉ်ညီနာရေးမှူးနိုင်တနာကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့ MCN တင်နောက်ကေဆွန်နှွေးကတင်ဆက်ပေးထားပါတယ်ရှင်။ငင်းချမ်းရေးလုပ်ငန်းရှင်တွေမှာအမျိုးသမီးတွေပါဝင်ခွင့်နှဲပါနေတဲ့အပြင်အခုဩဂုတ်လ31ရက်မှာကျင်းပမယ်ပြည်ထောင်စုငင်းချမ်းရေးညီလာခံ21ရာစုပင်လုံးမှာလည်းအမျိုးသမီးတွေရဲ့ပါဝင်ခွင့်နှဲပါနေတယ်လို့ AGIPP ရဲ့ဆက်ဆက်ညီနိုင်ရေးမှူးနှန်းဤသနာကပြောဆိုလိုက်ပါတယ်ဩဂုတ်လ29ရက်ကစောင်းချောင်းမြို့နယ်မြေနုကွန်ရိုမှာပြုလုပ်တဲ့ငင်းချမ်းရေးအတွက်ကြားမတန်းတူရေးမဟာမိတ်အဖွဲ့ AGIPP က
ပြည်ထောင်စုငင်းချင်းရင်ညီလာခံ27ရာစုပင်လုံးအတွက်အကြံပြုစာရန်သတင်းစာရှင်းလင်းပွဲပြီးမှအခုလိုပြောဆိုလိုက်တာပါနိုင်ငံရေး NCA ထဲမှာရောပေါ့နော်ဒီနိုင်ငံရေးဆွေးနွေးမှုမူပေါင်းထဲမှာရောအမျိုးသမီးတွေပေါင်းဖို့အတွက်ကိုပေါ့နော်30ရာခိုင်နှုန်းပေါင်းဖို့အတွက်ကိုထည့်သွင်းလာတာရှိပါတယ်ဒါပေမဲ့တကယ်တမ်းလက်တွေ့ကြတော့ပထမအကြိမ်ညီလာခံမှာကြည့်လိုက်လို့ရှိရင်900ရာခိုင်နှုန်းပဲရှိပါတယ်အဲအကြောင်းမို့လို့ကျွန်တော်တို့အနေနဲ့ကဒီထက်ပိုပြီးကျွန်တော်တို့ဆက်ပြီးတော့လှုပ်ဆောင်ရမယ်စူးစမ်းရမယ်ပေါ့နော်အဲ့ဒီအကြံပြုစာထဲမှာနိုင်ငံရေးဆွေးနွေးမှုမူပေါင်း5ခုဖြစ်တဲ့နိုင်ငံရေးလုံခြုံရေးလူမှုရေးစီးပွားရေးမြေယာနှင့်သဘာဝတရားစာတစီမံခန့်ခွဲရေးစတဲ့ကဏ္ဍ5ခုအပေါ်ကြားမရေးရဂျန်ဒါရှုထောင့်ကလေးလာရေးသားထားတာဖြစ်ပြီးအဲ့ဒီစာတန်းကို27ရာစုပင်လုံးညီလာခံကိုတင်သွင်းသွားမှာဖြစ်ပါတယ်မျိုးသမီးတွေပေါ့နော်လွတ်တော်တွေထဲမှာ27ရာခိုင်နှုန်းကျော်ရှိရပေါ့ငင်းချင်းမှာတော့ပုံနှင်းနေတယ်အဲ့မှာအမျိုးသားတွေရဲ့ပါဝင်တဲ့အမျိုးသားတွေရဲ့ယူဆချက်ကငင်းချင်းရဲ့ကိစ္စကိုပြောနေတာဒီအမျိုးသားတွေအရင်ပြောပါမယ်အမျိုးသမီးတွေကနောက်မှနေပါနောက်မှပါပါအခုနေမပါပါနဲ့ပုံဆိုတဲ့သဘောနဲ့ပေါ့နော်ပါဝင်ခွင့်ကိုသူတို့စိတ်ထဲမှာအရေးကြီးတယ်လို့မထင်တဲ့သဘောလားတော့မသိဘူးပေါ့နော်အမျိုးသမီးအရက်ဘက်လူမှုအဖွဲ့အစည်းတွေအနေနဲ့ငင်းချင်းရဲ့လုပ်ငန်းစဉ်တွေနဲ့နိုင်ငံရေးအပြောင်းအလဲဖြစ်စဉ်တွေမှာအမျိုးသမီးတွေ30ရာခိုင်နှုန်းပါဝင်နိုင်မှုသတ်မှတ်ပြဋ္ဌာန်းပေးဖို့လိုလားနေတာဖြစ်ပါတယ်။ဒါအပြင်2008ဖွဲ့စည်းပုံမှာအမျိုးသမီးတွေအတွက်အဟံအတားဖြစ်နေတဲ့ပုံမှန်အစုကိုလည်းအကြံပြုဆွေးနွေးချက်တွေနဲ့ရေးသားဖော်ပြထားပါတယ်ရှင်။ကင်းရိုးရဝါကောင်လာချီဖြူဖွဲ့မင်္ဂလာထိမ့်မှန်ခန္ဓာကိုဘိမ်းမြို့မှာပထမဆုံးချိန်ကျင်းပပြုလုပ်ခဲ့ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတော့ခိုင်မျိုးလင်ကတင်ဆက်ပေးထားပါတယ်ရှင်။ကရင်တိုင်းသားရိုးရဒလေဝါကောင်လချီဖြူဖွဲ့မင်္ဂလာထိမ့်မှန်လက်ချီပွဲတော်ကိုဘိမ်းမြို့ရေပုံးရက်ကွက်ကက်သလစ်ခရစ်ယာန်ပရိုက်တကေယာမှာပထမဆုံးချိန်စီကားတိုက်မြက်စွာကျင်းပပြုလုပ်ခဲ့ပါတယ်ခန်းနာကိုတနင်္သာရီတိုင်းဒေသကြီးဆိုးရအဖွဲ့ဝင်ဝင်ကြီးတွေကရင်မျိုးသားအစည်းအရုံးကတာဝန်ရှိသူတွေဒေသခံကရင်တိုင်းသားတွေနဲ့ကရင်ရိုးရဒုံရင်ဖွဲ့တွေတက်ရောက်ခဲ့ကြပါတယ်ကျွန်တော်တို့ကရင်တိုင်းသားလူမျိုးအားလုံးရဲ့ရိုးရရေကျင်းမှုဒလေထုံတန်းစင်လန်ကိုပြန်လည်ဖော်ထုတ်ပြီးတော့ဒီရိုးရရင်ကျင်းမှုဒီလေးထုံတန်းစင်လန်ကိုကျွန်တော်တို့ရဲ့ဒီအနာဂတ်ကရင်လူငယ်မျိုးဆက်တဲ့တွေလက်စကန်သေဆောင်ပြီးတော့ကရင်လူမျိုးတွေအတွက်စီလို့ညီညွတ်မှုကိုကျွန်တော်တို့ဥတီဖော်ဆောင်ပြီးတော့ဒီအခမ်းအနားကိုကျွန်တော်တို့အခက်ခဲမျိုးစုံကြားနေပြီးတော့မဖြစ်ဖြစ်အောင်ကျွန်တော်တို့မြိတ်ခရိုင်ကရင်စပ်ပေးရင်ကျင်းမှုနာဂတ်အဖတ်ဖို့တော်ကြီး Father Bruno Fille ရဲ့ Over the New Jersey အညီကျွန်တော်တို့လောက်ဆုံးတောင်းတာပါကင်ရိုးရလက်ချီခြင်းအမျိုးအစား၃မျိုးရှိပြီးလက်ပြခေါ်လက်ချီခြင်းထိမ်းမြမင်္ဂလာလက်ချီခြင်းနဲ့ဝါကောင်လာလက်ချီတာတို့ဖြစ်ပါတယ်ကင်ရိုးရလက်ချီခြင်းကိုဒေတာအနှံကွဲကွာနေတဲ့ကရင်တိုင်းသားတွေပြန်လည်ဆုံတွေ့တဲ့အထိမ်းအမှတ်ဖြစ်ပြုလုပ်တာဖြစ်ပြီးလက်ချီခြင်းပြုလုပ်ရမှာဒေတာအလိုက်ကွဲလွဲမှုရှိပေမဲ့လက်ချီခြင်းရွယ်ချက်အနှစ်သာရမှာကွဲပြားမှုမရှိကြပါဘူးပေါ့နော်ဒီကရင်ဗုဒ္ဓဘာသာတွေအဲနဲ့သက်ဆိုင်တဲ့ပွဲလို့ပဲသိထားပါတယ်အဲဒါပေမဲ့အမှန်ဒါကျမတို့ကရင်လူမျိုးတစ်မျိုးလုံးနဲ့သက်ဆိုင်တဲ့ပွဲဖြစ်တယ်ဆိုတာပေါ့နော်အခုမှပဲကျမသိတယ်အဲပြီးလို့ရှိရင်လည်းဒီပွဲကိုလည်းဒီလူမျိုးတရားခွင့်ရတဲ့အတွက်လည်းအရင်လည်းပျော်ပါတယ်အဲ့ဒီခန္ဓာမှာဘိတ်အဝဲခရိုင်တွဲပတ်တွင်ရင်မှုဖရိုသူတွေကတိုင်းရင်သားအလုံးအတူလက်တွဲနေထိုင်ဖို့နဲ့ရိုးရာဒလေးတွေကိုထိမ့်သိမ့်ကာဝယ်ဖို့ပြောကြားခဲ့ပြီးကက်သလစ်ခရစ်ယာန်ပရိုက်တာကေယာအတွက်အထောက်ပံ့ပစ္စည်းတွေပေးအပ်ခဲ့ပါတယ်။ခန္ဓာမှာကရင်ရိုးရာတချင်းတွေနဲ့ကပြတာတွေ၊ကရင်ဘိုးဘွားတွေကတက်ရောက်လာတဲ့လူတွေကိုရိုးရာချီးဖြူဖွဲ့ပေးတာတွေပြုလုပ်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။ရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်မိုးအောင်ရင်ကိုဩဂုတ်29ရက်နေ့နံနက်4နာရီအချိန်ကပဇွန်တော်မြို့နယ်နှစ်ရက်ကွန်းနေကြတာရောင်ကုန်းလမ်းရှိ6လွာတိုက်ခန်းတစ်ခုမှာမိုးရေဆေးဝါးတွေနဲ့အတူဖမ်းဆီးရမိခဲ့ပါတယ်။ကျွန်တော်တို့စကန်ကမိုးအောင်ရင်ရဲ့တငယ်ချင်းနှစ်ယောက်ကိုမိုးရေဆေးဝါးတွေနဲ့အတူဖမ်းဆီးလိုက်တာမိုးအောင်ရင်ကိုတော့ပဇွန်တော်ရဲစကန်ကဖမ်းမိတာပေါ့သူ့ကိုပဇွန်တော်ရဲစကန်ကပဲတရားစွဲလိုက်မယ်လို့တောင်မွေမြို့နယ်ရဲစကန်ကဒုရဲအုပ်မျိုးထွန်းကအမှုနဲ့ပတ်သက်ပြီးအတည်ပြုပြောဆိုခဲ့ပါတယ်။တရုတ်ဆောင်မိုးအောင်ရင်ကိုမွေးရေးစေဝါမှုနဲ့ဖမ်းဆီးခံရတာနဲ့ပတ်သက်ပြီးဖခင်ဖြစ်သူတေးတန်ရှင်အောင်ရင်ကဖခင်ဖြစ်သူရဲ့တွင်တင်ဆုံးမမှုညံဖင်းခဲ့တာကြောင့်တားဖြစ်သူနဲ့တားရဲ့တငယ်ချင်းတွေမွေးရေးစေဝါသုံးဆွဲမှုနဲ့ဖမ်းခံရပြီးမိဘတိုင်းဒီလိုတောကမျိုးတွေကင်းဝေးကြပါစေလို့သူ့ရဲ့ Facebook စာမျက်နှာမှာဖော်ပြခဲ့ပါတယ်ရှင်တရုတ်နိုင်ငံတောင်ပိုင်းကိုပိုင်အုပ်ချုပ်ခွင့်ရ Currency Zoo Data မှာဩဂုတ်28ရက်နေ့တနင်္ဂနွေနေ့ကခီးတဲ့42ဦးတင်ဆောင်လာတဲ့ဘတ်စကားစစ်စီတိမ်းမောက်ခဲ့ပါတယ်။အဲ့ဒီတိမ်းမောက်မှုဟာဒေသစံတော်ချိန်ညနေ4နာရီမှာဖြစ်ပွားခဲ့ပြီးကာသမအပါဝင်10ဦးသေဆုံးခဲ့တာ32ဦးထိခိုက်ဒဏ်ရာရရှိခဲ့တာပါ။နန်းနစ်မြို့တန်လူအိုကောင်တီဒေသကနာမိုတရားကိုဖျက်ကူးနေစဉ်ကားရဲ့ညာဘက်ခြမ်းနဲ့တရားလက်ရန်ကိုတိုက်မိပြီးဟန်ချက်ပြတ်သွားခဲ့တာကြောင့်မြောင်းနဲ့ထိုးကျခဲ့တာဖြစ်ပါတယ်။
တရားရရှိသူတွေကိုစေယုံပို့ဆောင်ပေးခဲ့ပြီးကားတိမ်မှောက်မှုဖြစ်ရတဲ့အကြောင်းရင်းနဲ့ပတ်သက်လို့နောက်ထပ်စုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်ရှင်။ MCN သတင်းဌာနကလည်းညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစစ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့မှာဆိုရင်လည်းတခြားထူးခြားတဲ့သတင်းတွေကိုစူးစစ်တင်ဆက်ပေးအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့မျှော်လင့်မိပါတယ်။ထုတ်လွှင့်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုတော့ www.mcntv.news မှာဖြစ်စေ Facebook လူမှုကွန်ရက်ဆက်မနာပေါ်မှာဆိုရင်တော့ MCN TV News နာမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ထုတ်လွှင့်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။ကျမစီစဉ်တင်ဆက်သူအေးမြတ်ပါ။